ရှမ်းပြည်နယ်တောင်ပိုင်းပို့ဦးကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုဘုံမြို့နယ်မှာတဘာဝဘေးရန်ရဲ့ကာကွယ်ရေးစတိုက်လေးကျင့်မှုများပြုလုပ်ပြီးကဲဆယ်ရေးပစ္စည်းများနဲ့အထောက်အကူပြုပစ္စည်းများအသင့်ပြင်ဆင်ထားရှိမှုတရုတ်ပြခြင်းကိုယနေ့နေ့ကိုနာရီချိန်ကဟိုဘုံမြို့ရှိလွတ်လပ်ရေးကြောက်တိုင်ကွန်းမှာကျင်းပပြုလုပ်ခဲ့ပါတယ်ရှင်ရှေးဦးစွာပို့ဦးကိုပိုင်အုပ်ချုပ်ခွင့်
ခဲ့ပြီးပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသစီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးခွင့်ရဲထွေးနှင့်အဖွဲ့ဝင်များတမတော်ကွန်ပျူတာနှင့်ဤပညာသိပ္ပံကျောင်းကျောင်းအုပ်ကြီးဘုံမှုချုပ်သိန်းနိုင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးမြင့်ထွန်းနှင့်အဖွဲ့ဝင်များဒေသအဆင့်ဌာနဆိုင်ရာအကြီးအကဲများကဟိုပုံးမြို့နယ်တွင်တဘာဝဘေးရန်တည်းကြရောက်လာပါကကူညီကယ်ဆယ်ရေးဆောင်ရွက်ရန်ကယ်ဆယ်ရေးပစ္စည်းများစုဖွဲ့ထားရှိမှုနှင့်ကူညီကယ်ဆယ်ရေးလုပ်ငန်းများဆောင်ရွက်မည်အခြေအနေတို့ကိုလှည့်လည်ကြည့်ရှုခဲ့ရာနယ်မြေခံတိုင်ရင်တပ်ဖွဲ့များမှကယ်ဆယ်ရေးပစ္စည်းများစုဖွဲ့ထားရှိမှုနှင့်လက်တွေ့တရုပ်ပြခြင်းမြို့နယ်မိသက်ဦးစီးဌာနကကယ်ဆယ်ရေးပစ္စည်းများစုဖွဲ့ထားရှိမှုနှင့်လက်တွေ့တရုပ်ပြခြင်းတဘာဝဘေးရန်တည်းဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနမှမြို့နယ်ဦးစီးမှုကထောက်ပံ့ပစ္စည်းများပေးအပ်မည်အခြေအနေများကိုရှင်းလင်းတင်ပြခြင်းမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှုကလိုအပ်သည့်ဆေးဝါးများစီစဉ်ထားရှိမှုနှင့်ဆေးကုသပေးနိုင်မည်အခြေအနေများကိုရှင်းလင်းခြင်းမြို့နယ်ကြက်ချင်ဤတပ်ဖွဲ့နှင့်လူမှုရေးအသင်းဖွဲ့များကတည်ယူပို့ဆောင်ရေးရင်များနှင့်ဗောလန်တီးယားအဖြစ်ဆောင်ရွက်ပေးကြမည်အသင်းအဖွဲ့ဝင်များ၏အင်အားစုစည်းထားရှိမှုအခြေအနေတို့ကိုရှင်းလင်းခြင်းနှင့်ဌာနဆိုင်ရာဝန်ထမ်းများမှကူညီကယ်ဆယ်ရေးဆောင်ရွက်ပေးမည်ဆက်ရန်တရားနှင့်ယင်းများကယ်ဆယ်ရေးပစ္စည်းများပြင်ဆင်ထားရှိမှုအခြေအနေတို့ကိုရှင်းလင်းတင်ပြခဲ့ရာပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသစီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်တာဝန်ရှိသူများကလိုအပ်သည့်များကိုပေါင်းစပ်ညှိနှိုင်းဆောင်ရွက်ပေးခဲ့ကြောင်းသိရပါတယ်ရှင်ထို့နောက်တဘာဝဘေးရန်တည်းကြောင့်တစ်ပင်တခိုင်းများကျိုးကျနေမှုအားကုညီကယ်ဆယ်ရေးလုပ်ငန်းများဆောင်ရွက်နေသည့်ဌာနဆိုင်ရာများမြို့နယ်ရဲတပ်ဖွဲ့များမိသက်တပ်ဖွဲ့များနယ်မြေခံတိုင်ရင်တပ်ဖွဲ့များစစ်ချင်းဤတပ်ဖွဲ့များကပူးပေါင်းဆောင်ရွက်သည့်တရုတ်ပြခြင်းကိုပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသစီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်တာဝန်ရှိသူများကကြီးစုအားပေးခဲ့ပြီးနောက်အဆိုပါတရုတ်ပြခြင်းသည်တဘာဝဘေးရန်တည်းကြောင့်ရောက်လာပါကမိဘပြည်သူများ၏အသက်အိုးအိမ်စီစဉ်ထိခိုက်မှုအားလျင်မြန်စွာတုံ့ပြန်ဆောင်ရွက်နိုင်ရန်မိဘနှင့်တဘာဝဘေးရန်တရေတို့သည်နိုင်ငံတော်ဖွံ့ဖြိုးတိုးတက်မှုကိုအဟံထားတစ်ခုဖြစ်စိန်ခေါ်လျက်ရှိသည့်အတွက်ပြည်သူများအနေဖြင့်ဝိုင်းဝန်းပူးပေါင်းဆောင်ရွက်မှသာအောင်မြင်နိုင်မှာဖြစ်ကြောင်းစသည့်ရည်ရွယ်ချက်များဖြင့်ပြုလုပ်ခဲ့ကြောင်းလည်းသိရပါပါတယ်ရှင်။